လာပါကျွန်တော်အင်မြတ်ဒေါကုံရဲ့ mobile phone သတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်အင်မြတ်ဒေါကုံကတင်ဆက်သွားမယ့် mobile phone သတင်းတွေကတော့ပထမအဆုံးသောသတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံမှာ iPhone 10 iPhone 8နဲ့အစောပိုင်း iPhone များကိုရောင်းချခွင့်ပိတ်ပင်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ် Qualcomm ဟာ Apple ကိုတရုတ်နိုင်ငံမှာတရားစွဲဆိုရမှာအနိုင်ရရှိသွားပြီဖြစ်ပါတယ်လက်ရှိမှာ Apple ဟာ Qualcomm ရဲ့နည်းပညာတစ်ခုကိုခိုးယူသုံးစွဲထားတဲ့ကြောင့်စစ်ဆေးတွေ့ရှိပြီးတဲ့နောက်မှာတော့ iPhone 10, iPhone 8, iPhone 8 Plus မှ iPhone 6 SE တရုတ်နိုင်ငံမှာရောင်းချခွင့်တင်သွင်းခွင့်ပိတ်ပင်လိုက်ဖြစ်ကြောင်းသိရပါတယ်။ Apple ဟာ Qualcomm ရဲ့ဓာတ်ပုံနဲ့ Navigating Application များကို Touch Screen မှာ Firewire စာပြောင်းလဲတဲ့ Software တစ်ခုကိုခိုးယူသုံးစွဲခဲ့တာဖြစ်ပါတယ်။ Apple ဟာ iOS 12မှာရင်း Software နည်းပညာသုံးထားခြင်းမရှိတာကြောင့်ယခုနှစ်ထွက် iPhone 10s, iPhone 10s Max နဲ့ iPhone 10R တို့ကိုဆက်လက်ရောင်းချခွင့်ပြုခဲ့ကြောင်းသိရပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ Snapdragon 450 Battery 4500 mAh ပါဝင်တဲ့ Huawei Enjoy 9ကိုကြေညာလာရဆိုတဲ့သတင်းပဲဖြစ်ပါတယ် Huawei က Enjoy 9လို့အမည်ပေးထားတဲ့စမတ်ဖုန်းတစ်လုံးကိုကြေညာလာခဲ့ပါတယ်ဒီဖုန်းက Enjoy 9 Plus ကိုစမ်းဆောင်ရီပိုင်းရှော့ချထားတဲ့ဖုန်းဆိုရင်လည်းမမားပါဘူး Huawei Enjoy 9 Plus ကပြည်တွင်းဈေးကွက်မှာ Y9 2019အမည်နဲ့ရောင်းချနေတဲ့ဖုန်းလည်းဖြစ်ပါတယ်ဒါကြောင့် Enjoy 9ကို Y9 Lite 2019ဆိုပြီးရောင်းချလာနိုင်ပါတယ်ဒီဖုန်းကမျက်နှာပြင် 6.26 လက်မှာ HD ရုပ်ထွက်Snapdragon 450သုံးထားကြောင်းသိရပါတယ် RAM 3GB နဲ့ RAM 4GB နဲ့ရွေးချယ်နိုင်ပြီးတော့ internal storage က 32GB နဲ့ 64GB ပါဝင်မယ်လို့လည်းသိရပါတယ်ကျော်ဘက်ကင်မရာနှလုံးက 13MP နဲ့ 2MP ဖြစ်ပြီးတော့ရှေ့ကင်မရာကတော့ 8MP ပဲဖြစ်ပါတယ် Battery 4000mAh ပါဝင်လာကြောင်းသိရပါတယ် Nano SIM 2 ကပ်အပြင် Micro SD card လည်းသုံးနိုင်ကြောင်းသိရပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းပုဒ်ကတော့ Nomu ကပင်လယ်ရေပါအစိမ်းခံနိုင်စွမ်းရှိတဲ့ Nomu S53 Pro ကိုကြေညာလာတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ Nomu ကနာမည်ကြီးစမတ်ဖုန်းကုမ္ပဏီမဟုတ်ပါဘူး။ဒါပေမဲ့တသန်းကြာမြင့်ဖြစ်တဲ့ Nomu ဟာအကြံပရန်ခံတဲ့စမတ်ဖုန်းလောကမှာတော့နာမည်ကြီးအမှတ်တံဆိပ်တစ်ခုဖြစ်ပါတယ်။ယနေ့မှာသူတို့ဟာပင်လယ်ရေပါအစိမ်းခံနိုင်တဲ့ Nomu S53 Pro ကိုကြေညာလာခဲ့ပါတယ်။ Nomu S53 Pro က IP69K ရယူထားတာကြောင့်ရေအောက်မှာတနားရီကျော်ကြာအစိမ်းခံနိုင်ပါတယ်။ဒီဖုန်းကိုရေတံဖုန်တံမတော်တဆပြုတ်ကျမှုတံခံနိုင်အောင်လုပ်ထားတဲ့အပြင်စမတ်ဖုန်းအတွေ့အကြုံကိုလည်းအကောင်းဆုံးရရှိနိုင်အောင်လှုပ်ဆောင်ထားကြောင်းသိရပါတယ်ဒီဖုန်းမှာမျက်နှာပြင် 5.8 လက်မှာ HD ရုပ်ထွက် Battery 5000mAh Ultra Gold Chipset RAM 4GB Internal Storage 128GB နဲ့ကျော်ဘက်ကင်မရာ 13MP ရှေ့ကင်မရာ 8MP တို့ကိုအသုံးပြုထားအောင်သိရပါတယ်ဒါအပြင်ဒီဖုန်းမှာစောင့်ဆောင်ရည်မြင့် NHB Speaker လည်းအသုံးပြုထားကြောင်းသိရပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ Huawei Nova 4မှာ 48MP ကင်မရာစင်ဆာအသုံးပြုလာမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ Huawei ကလာမယ့်အပတ်ဒီဇင်ဘာလ18ရက်နေ့မှာမိတ်ဆက်လာမယ့် Nova 4ကိုမိတ်ဆက်လာပါမယ်။ Huawei Nova 4မှာ Galaxy A80s Honor V20 တို့လိုပဲ Insta Screen ကင်မရာသုံးလာမယ့်ဖုန်းပဲဖြစ်ပါတယ်။ဒီနေ့ထွက်ပေါ်လာတဲ့သတင်းတွေအရဒီဖုန်းမှာသုံးလာမယ့်ကျော်ဘက်ကင်မရာသုံးလို့မှာအဓိကကင်မရာက 48MP ဖြစ်လာမှာဖြစ်ကြောင်းသိရပါတယ်။Honor V20 မှာလည်းကျော်ဘက်ကင်မရာ 48MP သုံးထားပါတယ်။ Huawei Nova 4ကမျက်နှာပြင် 6.41 လက်မှဖြစ်လာမှာဖြစ်ပြီးတော့ဘက်တရီ 3900mAh အသုံးပြုလာပါမယ်။ဒီဖုန်းကို Kirin 980သို့မဟုတ် Kirin 910နဲ့ပါဝါထောက်ပံ့လာမှာဖြစ်ကြောင်းလည်းသိရပါတယ်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းပုဒ်ကတော့ Huawei အတွက် LCD ထုတ်လုပ်ပေးနေတဲ့ကုမ္ပဏီက iPhone 13နဲ့အလုပ်သမားများကိုဖုန်းတန်မိုးအတိုင်းဒဏ်ရိုက်မယ်လို့ကြေညာလာတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်တရုတ်နဲ့အမေရိကန်အကြားအခြေအနေတွေကတင်းမာနေပြီးတော့စိုးတက်ဆိုးလာနေပြီဖြစ်ပါတယ်။ကုန်သွယ်စစ်ပွဲဆင်နွှဲမှုပြင်းထန်နေတဲ့အနေအထားမှာ Huawei CFO ဝန်ချိုးမောင်ကို Fancy Line မှုကမိဘုံနဲ့ဓာတ်ဆီလောင်းလိုက်သလိုဖြစ်နေပါတယ်။ဂျင်းတို့အခြေအနေမှာ Huawei အတွက် LCD ထုတ်လုပ်ပေးနေတဲ့ရှန်ဟိုင်းအခြေစိုက်ကုမ္ပဏီ MatPat က iPhone အသုံးပြုသူများဝန်ထမ်းများကိုအသုံးပြုတဲ့ iPhone အတိုင်းတိုင်ရိုက်မယ်လို့ကြေညာလိုက်ပါတယ်။ဒါအပြင် MatPat က Huawei သို့မဟုတ် ZTE ဖုန်းသစ်ဝယ်ယူသူဝန်ထမ်းများကိုလည်းဖုန်းတန်မိုးရဲ့15%ခန့်ပြန်ပေးသွားမယ်လို့ကြောင်းသိရပါဗျ။အင်မြတ်ဒေါကုံရဲ့သတင်းစီစဉ်ပြီးဆုံးပါပြီခင်ဗျာ။အားလုံးစိတ်ချမ်းသာကိုကျန်းမာရှိကြပါစေခင်ဗျာ။